ตัวนั้นน่ะเลยเชื่อไม่เอาตะเกียบหล่าแน่นอนแล้วล่ะเนี่ยหาว่าอม้าล่ะมั้ยซะตูแล่นออกอ่ะเด้อเออเดี๋ยวได้นิ้วโซเลยซื้อก่อนนิ้วโซก็ล่ะรู้ดิอ่ะปอนเนาะเซอร์ไพรส์ဖြစ်သွားတာပေါ့เมสเฟรนด์ยามาเออตอนนี้ไปแบบไอ้เป็นเนี่ยเป็นกูนี่มาတော့ဖြစ်နေแล้วเนาะเออชื่อเสียเลยไอ้นิ้วโซเลยเนี่ยตลอดหล่า ပင့်ကူအိမ်နေပါလေဆိုလေအဲ့လိုသူတို့မပြီးမချင်းပြန်ပြန်စောက်တယ်ပြီးအောက်ပြုတ်ကြလို့ရှင်ရလဲပြန်ပြန်တက်ပြီးတော့ပြီးအောင်စောက်တယ်အဲ့လိုပင့်ကူရဲ့စိတ်ဓာတ်ပေါ့နော်အဲ့ဒါမျိုးလေးလဲရှိရဲ့ spider ဆိုတာပေါ့နော်ဒီသူ့လုတ်တရမဲ့အလုပ်ပေါ်မှာအာယုံစူးစိုက်ပြီးစပီးခန်းပြီးဆုံးတိုင်အောင်ဆုံးအောင်လုပ်တယ်ဆိုတဲ့ vibe မျိုးပေါ့နော်အဲ့ဒီဝတ်စုံလေးကပေးရသူ့နဲ့လည်းတအားလိုက်ဖက်တယ် အခုအေးမောပါအေးမောပါဒီနေ့ကမနေ့ကညမှပြန်ရောက်တယ်ဒီနေ့မနေ့အစောကြီးခွန်နိုင်ဆိုတော့လေအေးတော့တိတ်မောပါသေးဘူးဒါပေမဲ့အားရရှိပါတယ်ဟိုရိုက်နေရတဲ့အချိန်မှာဆိုရင်တော့အမြဲတမ်းစိတ်ကထဲ့ထားတော့လေဟိုပင်ပန်းပန်းလည်းမသိဘူးဟိုပြီးတော့ကိုဝါနာပါလောက်နေရတယ်ဆိုတဲ့ခါကျတော့ပျော့ပါတယ်ဟုတ် ထိုင်းကတော့နဆုကဟိုတလားတခါတော့ပုံမှန်ရောက်နေကြပဲပေါ့เนาะနဆုစီးပွားရေးကလည်းအဲ့ဒီမှာရှိနေရဆိုတဲ့ခါကျတော့သွားလိုက်လာလိုက်တော့အမြဲတမ်းသွားဖြစ်ပါတယ်အဲဒီတစ်ခေါက်ကတော့နဆုဒီ Vital Closure C ပေါ့เนาะဒါလေးကနဆုရဲ့ new product လေးပေါ့အသစ်ထွက်တာပေါ့เนาะအသစ်ထွက်တဲ့ product လေးကို quality check လေးလုပ်ရင်းနေပြီးတော့ဟိုထိုင်းမှာဟိုပေါ့ commercial ပေါ့ commercial လေးရိုက်ဖြစ်ပါရဲ့ရှက်အဲ commercial ကိုနဆုကဒီတစ်ခေါက်တော့နည်းနည်းထူးထူးခြားခြားလေးပေါ့เนาะအဲရိုက်ကူးရေးလေးရှိပါတယ်အဲဒါတော့ ထွက်လာလို့ရှင်တော့ကြည်ပါရှင့်ပြီးရညကိုညမလေးကိုโอเคโอเคလက်ပါလို့ဆိုကြအောင်မင်းတကယ်ဟုတ်လားလက်ပါအော်လားဒီနေ့လာအောင်ပြအမဘိုင်ထိုင်းရောက်နေတော့အဟိုပါကလည်းမနေ့ပြန်ပြန်မှာအဲ့ဒါနဲ့ဒီနေ့ညပဲရောက်အောင်လာလိုက်ဟုတ်တယ်တိုက်ဆက်ဆိုင်ပဲအဲ့မှာတက်တက်ကလည်းပွဲလေးကဟို ဘန်ကောက်မှာပဲဆိုတော့လေအပြိုင်နေရဲဘန်ကောက်မှာပြိုင်နေဆိုတော့တိရအောင်လေကိုအရင်သွားပြီးတော့အားပေးချင်သွားတာလေအဲ့ဒါနဲ့ဟိုထူးရလွင်မောင်လေးထူးရလွင်နေရကြတော့နေစုနဲ့ဆိုးဆိုးကြီးက friend ဆိုခင်နေရတိနေရပေါ့နော်သူလဲဒီဟိုတက်တက်လေးတို့အများကြီးပေါ့နော် support တွေပေးပြီးလုံးပန်းနေရဆိုတော့တောက်လျှောက်မြင်နေရတွေ့နေရရပေါ့နော်အဲ့ဒါနဲ့တက်တက်လေးကဒီမှာလာပြိုင်နေရဆိုတာနဲ့ဟာအရင်စိတ်ဓာတ်ခွန်အားလေးလဲပေးခြင်းနဲ့အရင်လဲသွားပြီး support ပေးခြင်းနဲ့ပေါ့နော်အဲ့ဒါနဲ့သူတို့တွေလဲအားပေးနေကြောင်းလေးပြောပြခြင်းနဲ့အဲခလေးကပြိုင်နေရတဲ့အချိန်ဆိုတော့ပို့ပြီးအားတက်အောင်လို့ပေါ့နော်အဲ့ဒါနဲ့ညာရင်းချင်းပဲ အဲ့လိုပေါ့မနေ့ပြန်လို့ပြန်မယ်ဆိုဒီနေ့ညကြီးကိုလေဟိုသူကလည်းပွဲပြီးချိန်တော့တော်တော်လေးနောက်ကြတယ်အညာဆက်နှစ်နာရီလောက်ရှိပြီတကောင်လောက်ရှိပြီအဲ့ဒီအချိန်မှာသူတဲတဲ့ဟိုတယ်စီကိုအရောက်အောင်သွားပြီးတော့ပန်းစည်းလေးနဲ့စကားအပေးရင်းနဲ့စကားလေးပါလေးပြောဖြစ်ခဲ့ရပေါ့ဟုတ်အပေးစကားပေါ့အဲ့ဒါဆိုတော့ကြားတဲ့ခါမှာသူလည်းနည်းနည်းစိတ်လိုရှာပဲကြောက်နေတယ်ပေါ့အဲ့ဒါ
သူအမကလည်းရမ်းကြိုက်တယ်ပေါ့နော်အဲ့လိုလာပြီးတဲ့အတွက်ကျေးဇူးလည်းတင်တယ်ဝမ်းလည်းဝမ်းသာတယ်အားလည်းရှိရပါတယ်လို့ပြောတယ်အာဟိုပေါ့နော်ဟိုရုတ်တရက်ပေါ့နော် surprise ဖြစ်သွားတာပေါ့အဲဘင်းကူဝတ်စုံလေးနဲ့အရန်ကိုမိုက်တယ်လို့ခံစားရတာအရန်မိုက်တယ်အဲ့နေ့ပွဲကပြောလိုက်သေးတယ်သူ့ကိုလေဒီဒီဗီဒီယိုထဲမှာတော့မပါဘူးပြီးခဏထိုင်ပြီးစကားကြီးပြောကြသေးတယ်အဲဒီဒီနေ့ဝတ်စုံလေးကအရန်လှတယ်အဲ့လိုပြောပေါ့အတိတ်ပဲလည်းရှိရယ်ပေါ့နော်ပင့်ကူဆိုတဲ့အိဗယ်အဲ့လိုရဲဟိုဘယ်လိုပြောမလဲပင့်ကူအိမ်နေပါလေဆိုလေအဲ့လိုသူတို့မပြီးမချင်းပြန်ပြန်စောက်တယ်ပြီးအောက်ပြုတ်ကြလို့ရှင်ရလဲပြန်ပြန်တက်ပြီးတော့ပြီးအောင်စောက်တယ်အဲ့လိုပင့်ကူရဲ့စိတ်ဓာတ်ပေါ့နော်အဲ့ဒါမျိုးလေးလည်းရှိရဲ spider ဆိုတာပေါ့နော်အဲ့လိုမျိုးဆိုတဲ့အတွက်ကြောင့်မလို့ तू ကဒီ तू လုံးတရမဲ့အလုပ်ပေါ်မှာအာယုံစူးဆိုင်ပြီး speak can ပြီးဆုံးတိုင်အောင်ဆုံးအောင်လုပ်တယ်ဆိုတဲ့ vibe မျိုးပေါ့နော်အဲ့ဒီဝတ်စုံလေးကပေးရ तू နဲ့လည်းတအားလိုက်ဖတ်တယ်ပြီးတော့အဲ့ဒီပွဲမှာ तू ပြောသွားတဲ့ပေါ့နော်presentation ပေါ့ပုံစံလေးတွေပြီးတော့စင်ပေါ်မှာရှောက်သွားတဲ့ပုံစံလေးတွေစကားပြောတာလေးပြောဆိုလေးပြီးတော့မျက်နှာ expression မှုတွေအစားပြောစရာမရှိအောင် perfect ပဲအရန်သဘောကျပြီးအရန်ကောင်းတယ်အဲ့ဒါကိုလည်း तू ကို highlight လုပ်ပြီးပြောခဲ့ညီမလေးဒီတိုင်းပဲဆက်ပြီးစူးစမ်းတော့ဒီနေ့ပွဲမှာလုံးဝဟန်ပန်အမှုအရာအပြောအဆိုကဝတ်လျှောက်တာအစအားလုံး perfect ပဲလို့အဲဒီထက်ပဲအပိုကောင်းအောင်အာယုံစိုက်ပြီးတော့ဒါစူးစမ်းလို့ကျန်တဲ့ဟာဘာမှမလုပ်ဘာလို့ဆိုကိုကလည်းနားလေတယ် तू ကအရန်အရွယ်ငယ်သေးရဲ့မလားတခြားအာယုံတွေရောက်သွားမှာဆိုလို့တခြားကိုအလုပ်ပေါ်မှာပဲ focus စိုက်ပြီးဟိုပါနော် focus ထားပြီးတော့လို့ဟိုလေဟိုစိတ်ဓာတ်ခွန်အားတွေအများကြီးရစေချင်တယ်သိရမလားအဲ့လိုမျိုးအားပေးမှုတွေစိတ်ဓာတ်ခွန်အားတွေအများကြီးရလို့ရှင်အရွယ်လဲငယ်သေးတော့လေဟိုတခြားဟာတွေမှာစိတ်ညစ်သွားမှာစိုးရိမ်တာဘာလို့သူလုံးရအဲ့လုပ်ကိုနားလေတယ်တနေ့မနက်၄နာရီထားည7နာရီအထိမှာအရန်ပင်ပန်းတယ်ပြက
တိုင်ပွဲဝင်နေရဖြစ်တဲ့အတွက်နဇရိုဆိုကွာပွဲတစ်ခုတိုင်နေတာမှာတန်ရှင်ရှိရဲ့အဲ့လိုစိတ်ထဲမှာစိတ်လှုပ်ရှားတာရောစိတ်ဟိုဟာပေါ့နော်ဟဲ့ငါအဆင်ပြေပါငါဝယ်ဆောင်အဆင်ပြေပါမိကအဆင်ပြေပါမလားပုံစကားပြောတာအဆင်ပြေပါမလားဘလို့လေးလှုပ်လိုက်ဟိုဘယ်နေရာများမှားသွားမလဲအဆင်ပြေပါမလားအဲ့လိုမျိုးစိုးရိမ်မှုပေါင်းများများနဲ့ပွဲလေးတစ်ခုလေးတိုင်နေတော့မှလေဟိုသူကနေတိုင်းလေနေတိုင်းဒီစိတ်ကြီးနဲ့မနက်ကနေညအထိအဲ့လိုကြီးပြိုင်ပွဲဝင်တာဆိုတော့ပိုဆိုးတယ်အဲ့တော့သူ့ကိုကိုချင်းစာမိရဲ့ဒီလားအော်ဒီအရွယ်လေးနဲ့ဒီလောက်တန်ရှင်များတဲ့ဒီလိုကြီးမားတဲ့အလုပ်ကြီးလုပ်နေရတာဆိုတော့လေအရန်စိတ်ပင်ပန်းပြီးတော့ stress တွေများမှာပဲဆိုတာကိုလေအရန်ကိုချင်းစာရဲ့ဒါကြောင့်မို့ရအောင်ကိုသွားပြီးတော့သူ့ကိုလေစိတ်တက်ခွန်အားလေးပေးဖြစ်တယ်အားပေးဖြစ်တယ်ပေါ့နော်ပြီးရင်သူ့ကိုသိစေချင်တယ်အာနန်းစုတို့အကုန်လုံးကဝန်းရံပေးနေရဆိုတဲ့အကြောင်းမြန်မာပြည်ကပြည်သက်တွေအားလုံးကလည်းအရန်ချစ်ကြပြီးတော့ဝန်းရံပေးနေတဲ့အကြောင်းစိတ်တက်ခွန်အားအပြည့်နဲ့အဓိကဒီလိုပွဲမျိုးဆိုတာကိုယ့်ကိုယ်စိတ်တက်ခွန်အားအပြည့်နဲ့ယုံကြည်မှုအပြည့်နဲ့ပြိုင်နိုင်မှုအရေးကြီးရလေအဲအဲ့ဒါလေးကိုပို့ပြီးတော့ဟိုပြောပေးခဲ့ရပေါ့နော်ဟုတ်ပြောချင်တာအကောင့်တိမဲ့အစိတ်ပြင်းနေပင်းကုန်နေပါလေပေါ့အဲအကောင့်သေးပေမဲ့အစိတ်ပြင်းနေပင်းကုန်နေပါတော့ဖြစ်နေရနော်အဲချစ်စရာလေးအဲ့ဒီဝတ်စုံလေးတော့တော်တော်လှတယ်အဲ66စုံလားမသိဘူးသူတို့ပြင်ဆင်သွားတာရှိရလို့ပြောတယ်အဲ ਨੇ ပြောခဲ့ဒါဆိုရင်အရန်လှတဲ့ဝတ်စုံလေးကိုထပ်ပြီးတော့မျောနေဦးမယ်နော်လို့စုအကြီးယူပြီးပြန်လာလဲမျောနေမယ်လို့အားပေးခဲ့တယ်အဲယုံကြည်မှုသူ့ပုံမှာအပြည့်ပဲပေါ့အဲယုံကြည်မှုအပြည့်ပဲတကယ်ရစီချင်တယ်ဟောလေသူ့ရဲ့စူးစမ်းမှုနဲ့အဲပေါ့နော်သူ့ရဲ့စ조사မှုရဲ့သူ့ရဲ့ talent ရဲ့ပေါ့နော်သူ့ရဲ့စ조사မှုရဲ့ဆိုလို့ရှိရင်ဒီ Miss Grand ကပေးရဲ့စုကြီးเนี่ยလုံးဝအင်မတန်မှထိုက်တန်လဲလို့နဲ့ဆိုရအောင်မြင်ပါတယ်ဟုတ်သူ့ကိုလည်းသူ့ကိုချစ်တဲ့လူတွေကအများကြီးပါသူ့ကိုချစ်တဲ့လူတွေလည်းပို့ချစ်ပေးစီခြင်းနဲ့ပေါ့နော်သူ့ရဲ့စ조사မှုကိုအတိမတ်ပြုတဲ့အနေနဲ့ရောပြီးတော့နိုင်ငံတကာမှာကိုယ့်ရဲ့နိုင်ငံအတွက်သွားပြီးတော့ကိုစားပြုပြီးပြိုင်နေပါလားဆိုတော့ပေါ့နော်အဲ့ဒါမျိုးလေးအနေနဲ့ရောပေါ့နော်ပြီးတော့ဒီသူ့အသက်အရွယ်ငငယ်လေးနဲ့ဟောအဲ့လောက်စ조사ရယ်ဆိုတာလေးကိုအတိမတ်ပြုတဲ့အနေနဲ့ရောပေါ့နော်သူ့ကိုပို့ပြီးတော့ချစ်ပေးကြဖို့ပို့ပြီးတော့ support ပေးကြဖို့အတွက်ပြောချင်ပါတယ်ရှင်ဟုတ်ကျေးဇူးပါကျေးဇူးတင်ပါတယ်